မင်္ဂလာပါဗျာစံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အမြန်လမ်းမှာဖျားဖူးရင်တစည်းမီးလောင်တဲ့သတင်းဥပဒေမဲ့လူစုဝေးခြင်းများမပြုလုပ်ရန်အီရန်အစိုးရတတိပေးထုတ်ပြန်ထားတဲ့သတင်းပရီးမီးယားလိသက်တမ်းအရင်ဆုံးနှီးပြအဖြစ်အာဆင်ဝင်းကမှတ်တမ်းဝင်သွားတဲ့သတင်းအစရှိတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ခင်ဗျာပထမဦးဆုံးပြည်ရင်သတင်းတပုတ်အနေနဲ့အမြန်လမ်းမှာဖျားဖူးရင်တစည်းမီးလောင်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာဒီကနေ့ဒီဇင်ဘာ31ရက်မနက်တနားရီခန့်ကရန်ကုန်မန္တလေးအမြန်လမ်းမိုင်တိုင်69အနီးတွင်ရန်ကုန်မှပုဂံသို့မောင်းနှင်လာတဲ့မီနီဘတ်ဖျားဖူးရင်တစည်းမီးလောင်ခဲ့တယ်လို့အမြန်လမ်းရဲတပ်ဖွဲ့ထံမှသိရပါတယ်ခင်ဗျာအဲ့ဒီမီးလောင်မှုမှာအင်ဂျင်ကန်ဝါယာရှော့ဖြစ်ရာကနေတဆင်ဖြစ်ပွားခဲ့တာပါအဲ့ဒီယင်ပေါ်မှာယင်မောင်းအပါဝင်ခရီးသည်အယောက်40လိုက်ပါလာပြီထိခိုက်ဒဏ်ရာရရှိသူမရှိဘူးလို့သိရပါတယ်ခင်ဗျာနောက်ထပ်ပြည်တွင်းသတင်းတပုတ်အနေနဲ့ကုန်းရစားသုံးမှုရော့ကျရန်ပညာပေးလုပ်ငန်းတွေဆက်လက်လှုပ်ဆောင်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာဤသူကျမ်းမာရေးဖောင်ဒေးရှင်းကပြည်တွင်းမှာကုန်းရစားသုံးမှုရော့ကျစေဖို့အတွက်ပညာပေးလုပ်ငန်းတွေဆောင်ရွက်နေပါတယ်ဒီလိုပညာပေးလုပ်ငန်းတွေဆောင်ရွက်ရမှာအတိပေးမှုအပိုင်းမှာသာထိရောက်မှုရှိပြီးလက်တွေမှာတော့စားသုံးမှုတွေကများနေသေးတာကြောင့်ပညာပေးလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်သွားဖို့လိုအပ်တာဖြစ်တယ်လို့သိရပါတယ်။ကိုရစားသုံးမှုနှုန်းကမြန်မာနိုင်ငံမှာများနေတဲ့အတွက်ပြည်သူကိုပညာပေးဖို့အတွက်နောင်နာမြောင်ကိုရကိုရှောင်းဆိုတဲ့စောင့်မုံနဲ့ကိုရစားသုံးမှုကြောင့်ရောဂါရရှိပြီးသေဆုံးတာတွေရော့ချစေဖို့ကရင်ကင်ဆာရောဂါခံစားနေရသူတွေပါဝင်တဲ့ပညာပေးရုပ်တံအစီအစဉ်ကိုစက်တင်ဘာ17ရက်နောက်ပိုင်းမှာစတင်ပြီးလူကြည့်ရှုမှုနှုန်းများပြတဲ့ရုပ်တံလိုင်းတွေနဲ့ရေဒီယိုလိုင်းတွေမှာတလခွဲနေပါထုတ်လွှင့်ပြသခဲ့ပါတယ်။ဒါဟာပြည်သူလူထုအတွက်အသိပညာပေးမှုအပိုင်းမှာသာထိရောက်ပေမဲ့လက်တွေမှာတော့ဒီကနေ့အထိစားသုံးမှုတွေကများနေသေးတာလို့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာတန်းစိန်ကပြောပါတယ်။အခုလိုဆောင်ရွက်လျက်ရှိတဲ့ပညာပေးလုပ်ငန်းဟာပြည်သူလူထုတွေအတွက်တကယ်ထိရောက်မှုရှိသလားလို့လေ့လာတဲ့အခါမှာရှော့စားနေတယ်ဆိုတဲ့အနေအထားတွေသာတွေ့နေရပြီးလုံးဝဖြတ်လိုက်တာတော့မတွေ့ရဘူးလို့သိရပါတယ်။ဒါကြောင့်လက်ရှိကွန်ရစားလက်ဆလူတွေဟာဖြတ်ရခတ်တာကြောင့်ကွန်ရလုံးဝမစားဘူးသေးတဲ့လူငယ်တွေကိုဦးစားပေးကပညာပေးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်ဖို့ရည်ရွယ်ထားတယ်လို့လည်းဒေါက်တာတန်းစိန်ကပြောပါတယ်။နောက်နောက်မြောင်ကွန်ရရှောင်းပညာပေးရုပ်တံအစီအစဉ်ကိုအမေရိကန်နိုင်ငံ Vital Strategy အဖွဲ့နဲ့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းတို့ပူးပေါင်းလှုပ်ဆောင်တာဖြစ်ပြီးယခုပညာပေးအစီအစဉ်အတွက်ချက်သိန်းပေါင်း 2,500 ကျော်အကုန်ကျခံထားခဲ့တာဖြစ်ပါတယ်။2016ခုနှစ်စစ်တမ်းအရပြည်တွင်းမှာကွန်ရစားသုံးသူ 1,300 ခန့်လုံးရှိတယ်လို့လည်းသိရပါတယ်။ဆလဘီနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျ။ဥပဒေမဲ့လူစုဝေးခြင်းများမပြုလုပ်ရန်အီရန်အစိုးရတတိပေးထုတ်ပြန်ထားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျ။အီရန်နိုင်ငံရဲ့အဓိကမြို့ကြီးတွေမှာလူမှုဆန္ဒပြပွဲတွေပေါ်ပေါက်နေတာနဲ့ပတ်သက်ပြီးပြည်သူတွေအနေနဲ့ဥပဒေမဲ့လူသူစုဝေးမှုတွေထပ်မံမပြုလုပ်ဖို့အီရန်အစိုးရကတတိပေးထုတ်ပြန်ထားကြောင်းသိရပါတယ်ခင်ဗျာအီရန်နိုင်ငံရဲ့လူနေမှုအဆင့်အတန်းနှိမ့်ကြခြင်းအစိုးရဌာနတွေနဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာမှာအကျင့်ဖြတ်ခြားစားမှုတွေပေါ်ပေါက်နေခြင်းအပေါ်လွန်ခဲ့တဲ့3ရက်ခရဲကအီရန်ပြည်သူထောင်ပေါင်းများစွာကဆန္ဒပြခဲ့ကြတာဖြစ်ပါတယ်လက်ရှိချိန်မှာလည်းအီရန်မြို့တော်တီဟီရန်မှာဆန္ဒပြသူတချို့ကိုထိမ့်သိမ်းဖမ်းဆီးထားပြီးအကြမ်းဖက်နှိမ်သိမ်းမှုတွေလည်းဖြစ်ပေါ်နေကြောင်းသိရပါတယ်။အီရန်ပြည်ရေးဝန်ကြီးရာမာနီဖက်စလီကဥပဒေမဲ့လူသူစုဝေးခြင်းဟာမိမိတို့ကိုယ်တိုင်သာမကတခြားပြည်သူတွေအတွက်ပါပြဿနာတွေဖြစ်စေတဲ့အတွက်ပါဝင်လှုပ်ရှားခြင်းမပြုဖို့တတိပေးထားပါတယ်။ဒါပြင်အီရန်နိုင်ငံသားဝန်ကြီးဌာနကပြည်တွင်းဆန္ဒပြပွဲတွေအပေါ်အမေရိကန်အစိုးရရဲ့ဝင်ရောက်ဆွတ်ဖက်မှုဟာနိုင်ငံရေးအချိန်အဝါအရာအခွင့်အရေးယူခြင်းဖြစ်လို့တခြားနိုင်ငံတွေထင်ရောက်ထင်မှားဖြစ်အောင်ကြံစီခြင်းလည်းဖြစ်ကြောင်းတုံ့ပြန်ထားပါရခင်ဗျာနောက်ထပ်နိုင်ငံတကာသတင်းတပုတ်အနေနဲ့တကူတော့တောင်တက်သမားမြောက်ကိုနီပေါ်အစိုးရပိတ်ပင်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာနီပေါ်အစိုးရဟာကမ္ဘာအမြင့်ဆုံးတောင်ဖြစ်တဲ့အေဝရတ်တောင်အပအဝင်ပြည်တွင်းကတောင်တွေပေါ်မှာတကူတော့တောင်တက်သမားတွေကိုစီးမြင်သစ်တွေနဲ့အတူတားမြစ်ပိတ်ပင်လိုက်ကြောင်းသိရပါရခင်ဗျာနီပေါ်အစိုးရဟာတောင်တက်သမားတွေမကြာခဏတည်ဆုံးတဲ့မတော်တဆဖြစ်ရပ်တွေကိုရှော့ချနိုင်မှုအတွက်တောင်တက်ချင်းနဲ့ပတ်သက်ပြီးစီးမြင်စည်းကမ်းတွေအသစ်ထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။2019ခုနှစ်ဟာအေဝရတ်တောင်ကိုတက်ရောက်သူအများဆုံးစံချိန်တင်နိုင်ခဲ့တဲ့နှစ်ဖြစ်သလိုတောင်တက်သမားတွေပြုတ်ကျတည်ဆုံးတဲ့မတော်တဆမှုတွေတိတိတတ်တာပိုများလာခဲ့ပါတယ်။ယခုနှစ်တောင်တက်ရာသီအတွင်းအေဝရတ်တောင်ပေါ်ကနေပြုတ်ကျတည်ဆုံးခဲ့သူတွေထဲမှာအသက်85နှစ်အရွယ်တောင်တက်သမား
ဘာဟာရာရှာချန်နဲ့နာမည်ကျော်ဆွစ်ဇာလန်တောင်တသမားအီလီစတက်တို့လည်းအပါအဝင်ဖြစ်ခဲ့ပါတယ်။ဘာဟာရာရှာချန်ဟာအေဝရတ်တောင်ထိပ်ပေါ်တက်နိုင်တဲ့ကမ္ဘာအသက်ကြီးဆုံးလူသားအဖြစ်ထပ်မံဆန်းကျင်တင်နိုင်ဖို့ကြိုးစားစဉ်တည်ဆုံခဲ့တာပဲဖြစ်ပါတယ်။နီပေါ်အစိုးရရဲ့စီးမင်းသစ်တွေထဲမှာတောင်တက်သူတွေဟာအ ਨੇ စုံဒေသခံလမ်းပြတအူးနဲ့တက်ရမှာဖြစ်သလိုခြေလက်ပြတ်တောက်ထားသူတွေနဲ့အမြင်အာရုံချိုယွင်းသူတွေတက်ရခွင့်မရှိတဲ့အချက်တွေပါဝင်ခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပထမဦးဆုံးအားကစားသတင်းတစ်ပုဒ်အနေနဲ့ပရီးမီးယားလိသက်တမ်းအရင်ဆုံးနှိပြအဖြစ်အာဆင်ဝင်းကမှတ်တမ်းဝင်သွားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။အာဆင်နယ်အသင်းနှိပြအာဆင်ဝင်းကအနေနဲ့ဒီကနေ့ညမှာဝက်စ်ဘရွန်အသင်းနဲ့ကစားမဲ့ပွဲစဉ်ဟာအာဆင်နယ်နှိပြအဖြစ်ပရီးမီးယားလိပွဲပေါင်း813ပွဲပြည့်မြောက်တဲ့ပွဲစဉ်ဖြစ်လာမှာဖြစ်ပြီးပရီးမီးယားလိရဲ့တက်တန်းအရင်ဆုံးနှိပြအဖြစ်လဲမှတ်တမ်းအသစ်ရေးထိုးနိုင်မှာဖြစ်ပါတယ်ရက်စတောရန့်ရဲ့ပွဲစဉ်မှာအာဆင်ဝင်းကားဟာမန်ယူနှိပြဟောင်းဖာဂူဆန်ရဲ့ပရီးမီးယားလိတက်တန်းအရှိဆုံးမှတ်တမ်းကိုကျော်ဖြတ်နိုင်မှာဖြစ်ပါတယ်ဒါကြောင့်နှိပြဝင်းကားကပထမဆုံးပြောကြတာကအာဆင်နယ်ကိုဒီလောက်ကြာကြာတာဝန်ယူခွင့်ရခဲ့တဲ့ကံကောင်းမှုပါပဲဒါပေမဲ့ကျွန်တော်ဟာအသင်းအတွက်နေ့တိုင်းအကောင်းဆုံးကြိုးစားပေးခဲ့ပါတယ်လူတော်တော်များများကကျွန်တော်ကိုရှော့တွက်ထားကြပါလိမ့်မယ်လို့ပြောကြားခဲ့ပါတယ်။အာဆင်ဝင်းကားဟာ1996ခုနှစ်အောက်တိုဘာလကအာဆင်နယ်နှိပြအဖြစ်ခန့်အပ်ခံခဲ့ရပြီးပရီးမီးယားလိ468ပွဲအနိုင်ရရှိထားပြီး198ပွဲတရည်ကျထားက145ပွဲရှုံးနိမ့်ထားတယ်လို့သိရပါတယ်ခင်ဗျာ။နောက်ဆုံးအားကစားသတင်းတစ်ပုဒ်အနေနဲ့မက်ဆီနဲ့ဆီရော်နယ်ဒိုရဲ့နေရာကိုဒိုင်ဘာလာနဲ့နေမာတို့ဆက်ခံနိုင်မယ်လို့အယ်လီဂရီပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ဂျူဗီတဲ့နီးပြအယ်လီဂရီကလက်ရှိကမ္ဘာအကောင်းဆုံးဘောလုံးသမားတွေဖြစ်တဲ့မက်ဆီနဲ့ဆီရော်နယ်ဒိုရဲ့နေရာကိုဒိုင်ဘာလာနဲ့နေမာတို့ကဆက်ခံနိုင်မယ်လို့ယုံကြည်ကြောင်းထုတ်ဖော်ပြောကြားလိုက်ပါတယ်ခင်ဗျာဒိုင်ဘာလာဟာပြီးခဲ့တဲ့သတင်းပတ်တွေကနီးပြအယ်လီဂရီရဲ့ဂျူဗီတဲ့လူစည်းရင်မှာရွေးချယ်မခံခဲ့ရပေမဲ့စနေနေ့ကဗီယိုနာကိုအနိုင်ရခဲ့တဲ့ပွဲစဉ်မှာပါဝင်ကစားခွင့်ရခဲ့ပြီးပွဲချိန်နှောင်းပိုင်းမှာအနိုင်ကို2ဂိုးသွင်းယူပေးခဲ့ပါတယ်ဒါကြောင့်နီးပြအယ်လီဂရီကဒိုင်ဘာလာကို PSG အသင်းကဘရာဇီးတိုက်စစ်မှုနေမာနဲ့နှိုင်းယှဉ်ခဲ့ပြီးတက်တစ္ဆကျဲဝင့်ကစားသမားဖြစ်ကြောင်းဆိုခဲ့တာဖြစ်ပါတယ်။နှိပြအယ်လီဂရီကဒိုင်ဘာလာအတွက်အရေးကြီးဆုံးကဂိုးပြန်သွင်းနိုင်ဖို့ပါပဲ။မက်ဆီနဲ့ဆီရော်နယ်ဒိုအသက်ကြီးပြီးအနားယူသွားရင်ထွန်းတောက်လာမယ့်ကျဲပွင့်တွေကဒိုင်ဘာလာနဲ့နေမာပါပဲလို့ပြောကြားခဲ့ပါတယ်ခင်ဗျာ။စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ဒီမှရင်ပြီးဆုံးပါပြီ။ကြည့်ရှုသူပရိသတ်အပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။ကျွန်တော်ဆွေကူပါ။